လွံ့မြောက်လာတော့လေလွံ့မြောက်တဲ့အတွက်တော့ပြောတာပေါ့ဒါပေမဲ့ရှေ့ဆက်လုံအောင်လေလုပ်ငန်းတွေရှိနေတဲ့ဥစ္စာဆိုတော့ကြတော့လေမပြောအောင်အခုပဲမြင်တဲ့အတိုင်းပဲဒီအကြောင်းပြိုပြက်နေတဲ့ဥစ္စာတွေဒီတန်းချင်းကိစ္စတွေအကုန်လုံးတန်းလာတော့တွေကဝိုင်းပြီးတော့ခင်းကြီးလို့နောက်နိုင်ငံအရေးကိစ္စတွေလည်းအများကြီးလုပ်ဆက်ကြမှာပဲကျမဗျာဟိုအရှင်ဗျာထောင်ထဲမှာနေခဲ့တဲ့အစဉ်တုန်းကကျမရဲ့အခြေအနေနဲ့စားရေးတောက်ရေးအခြေအနေလည်းနည်းနည်းပြောပြပါအောင်မိတ်မိတ်ပါအောင်ဗျာကျမရဲ့အခြေအနေကတော့တော်တော်လေးကောင်းပါလေစားရေးတောက်ရေးအခြေအနေနဲ့ဆိုရင်လည်းဦးဇင်းတို့ဒီဘောထောင်ကတော့စားရေးတောက်ရေးမခက်ခဲပါဘူးလူလဲနေတယ်လူလဲနေတော့ကြတော့စားရေးတောက်ရေးအတွက်အကုန်လုံးအဆင်ပြေအောင်လို့လုပ်ပေးနိုင်ပါတယ်အဲကြောင့်စားရေးတောက်ရေးနဲ့တော့အခက်ခဲလုံးဝမရှိခဲ့ပါဘူးကျမဗျာထမမိန်ကြားမိန်ကြားတာရှိပါသေးလားဗျာအဲရှိတာကတော့ဦးဇင်းတို့ဘောနောတန်ဃာတော်ဒီအနေနဲ့ညီညီညွတ်ညွတ်ဒီနိုင်ငံအရေးမှာတက်တက်ကြွကြွပါဝင်ဆောင်ရွက်ကြဖို့လို့ဦးဇင်းအနေနဲ့မြစ်တာရက်ခံနေပါတယ်ကျမဗျာ